ဒီနေ့ကတော့ဖြုတ်ကပဲစင်ထမင်းလေးချက်စားမယ်ပြီးရင်သူနဲ့အရင်လိုက်ဖတ်တယ်စက်တာလက်ဖတ်အဆက်ချက်လေးပါချက်ပြီးတော့ထမင်းမမိန်စားပြမလို့ပါဖြုတ်ပလော့လေးကိုအဆုံးထိကြည့်ပေးကြပါအောင်ရှင်ဖြုတ်ကြိုက်တဲ့နှလုံးလေးတွေဖြုတ်ထည့်လိုက်အောင်အနှစ်လေးပါထည့်ဖြုတ်ဒီမိုအနှစ်မြန်မြန်နဲ့နေပြီးတော့စားတော့လေပဲထမင်းကမအေးတော့ဘူးပေါ့နော်ကောင်းပြီပါအလုံးမင်းမင်လာပါရှင် Fuel Page ကနေတင်နေကြိုဆိုလိုက်ပါရယ်ဒီနေ့ကကြတော့ဖြူကတခါမှမချက်စားပြဘူးသေးတယ်ပေါ့နော်ထမင်းပေါ့နော်အဲ့ဒါပဲစိမ့်ထမင်းလေးချက်မယ်ပြီးရင်သူနဲ့လိုက်ဖက်အောင်လို့ကြက်သားလက်ဖက်အဆက်ချက်တွေပါချက်မှာပေါ့နော်အခုဖြူဘလို့ချက်မလဲဆိုတော့လိုက်ပြီးတော့ကြည့်ပြီးတော့ချက်စားကြည့်ကြအောင်နော်အရင်ဆုံးဖြူကအရသာမုတ်ထည့်မယ်ဟာစားလေးထည့်မှာပေါ့နော်စနွေးမုတ်လေးဖြူနည်းနည်းထည့်မှာပေါ့နော်ပြီးရင်တော့ဖြူကလက်ဖက်ကိုကြတော့လေဥကကရဲ့ထီထီမိမိလက်ဖက်နဲ့လေးကိုတုံးမှာပေါ့နော်လက်ဖက်ကကြတော့လေကြိုက်တဲ့လက်ဖက်ကိုတုံးလို့ရတယ်ဖြူကကြတော့ဒီတီတီမီမီလက်ဖက်လေးကိုတုံးချင်လို့ပေါ့နော်ဥကကသစိတ်လေးကိုတုံးထားတာပါလက်ဖက်ထည့်ပြီးသွားပြီဆိုတော့ဖြူကတို့အရသာလေးဝင်အောင်လို့အရင်ဆုံးနေပေးမှာပေါ့နော်ဖြူကတော့စက်သားဆိုပေမဲ့လေအသေးမြစ်လေးတွေပါထည့်ထားတယ်အခုဆိုလို့ရှိရင်ဒါဖြူအရသာလေးတွေနေပြီးသွားပြီဆိုတော့ဖြူစက်သားလက်ဖက်အဆက်ချက်လေးစားချက်လို့ရပြီပေါ့နော်ကဲအရင်ဆုံးဖြူစီလေးတွေထည့်လိုက်ပါမယ်စီပူလာပြီဆိုရင်တော့ဖြူကထောင်းထားတဲ့ကျက်သွန်ကြီးကျက်သွန်ဖြူနဲ့ဂျင်းလေးတွေကိုစီတက်ပေးပါမယ်။ကဲပြီးရင်ဖြူဆွနွေးမုတ်လေးနည်းနည်းထည့်မယ်။ကဲပြီးရင်အယောင်တင်မုတ်လေးထည့်ပါမယ်။ကဲဘုဆိုရင်စီတက်ထားတာလေးမှွေးလာပြီဆိုတော့ဖြူကဥကာကာရဲ့ထီထီမီလက်ဖက်နဲ့လေးကိုတထုပ်ထက်ထည့်မှာပေါ့နော်။သူကချင်းငန်စားဖြစ်တော့လေဖြိုးကအချင်းလေးပါလေထည့်ကြမလို့တော့ဘူးပေါ့နော်အဲသူလက်ဖက်ရတာနဲ့ပဲသွားတော့မယ်ကဲပြီးသွားလို့ရှိရင်ဖြိုးရေလေးနည်းနည်းထည့်မယ်ကဲပြီးရင်ဖြိုးကဒီမှာနှက်ထားတဲ့စက်သားလေးတွေထည့်လိုက်ပါမယ်ဖြိုးချက်တော့ပေါ့နော်စက်သားနဲ့လက်ဖက်အဆက်ချက်လေးကိုမချက်ပဲနဲ့လေအဲစက်သားနေရာမှာဝက်သားတို့ပါလို့ထည့်ချက်စင်နဲ့ချက်လို့ရတာပေါ့နော်ပြီးလက်ဖက်ကကြတော့အခုဖြိုးသုံးတဲ့ဒီဥကကရဲ့တီတီမီမီလက်ဖက်ချင်ငန်ဆက်လေးကကြတော့သူကချင်ငန်ဆက်လေးဖြစ်တဲ့အတွက်ကြောင့်မို့ဖြိုးတို့ဟင်းထဲမှာအရသာတွေပါတိတ်ပြီးတော့ထည့်ရမလို့တော့ဘောနော်တခါထည့်ပြုံနဲ့ရတယ်သူကကြတော့ချင်ငန်ဆက်ရတာလေးဆိုတော့လေကဲစက်တာလေးတွေကိုလုံးပြီးတော့ရှင်ဖြိုးတို့ရေထည့်ပြီးတော့နှက်ထားပေးပါမယ်ကဲရေထည့်ပြီးတော့ဖြိုးတို့တပတ်ပေးစုလိုက်မှာပေါ့နော်လက်ဖက်နဲ့နေရာလေးမွှေးနေရောပဲကဲအဲဆိုရှင်တော့ဖြိုးတို့အုပ်ထားလိုက်တော့မှာပေါ့နော်โอ้เชเป้ชัวจ๋ารอสะสะเลซาจินโหลเลงิ้วตีเซิงนี่บาแท่ออกมาบ่เนาะโอเคดีเปลี่ยนออกท่าไล่แมฮ่าเชเป้แกกูสุโลชินเนาะชัวเยจัตตาละผัดอัสัจฉะลียะบาบีบ่เนาะปีรุชินเนาะแปทมินนี่สะฉะบาแมวาเชเป้แกแปทมินฉะโพตั่วชัวอ่ะท่อบัดเลเนเน่ต้มบาแมရင်စီလေးရနည်းနည်းသုံးပါမယ်ကျွတ်သွန်ဒီလီတာလေးထည့်မယ်ကရဝေးရွက်ရဲတစ်ချဘိုးကောက်ရဲနည်းနည်းပွင့်ရဲပါထည့်လိုက်မယ်နော်ကဲကျွတ်သွန်ဒီလေးလေးနည်းနည်းအနမ်းလေးမွှေးလာပြီဆိုလို့ရှိရင်ဖြူကအမှ ready made ပဲစိမ်ဘူးလေးကိုသုံးပါပေါ့နော်ဆိုးစီမှာကြတော့လေပဲစိမ်ဆိုဒီမိုးဘူးလေးတွေပဲရှိတော့အဆင်ပြေတဲ့ပဲကိုသုံးလို့ရတယ်နော်ကဲပြီးရင်တော့ဖြူဒါရေဆေးထားတဲ့ဆန်ပေါ့နော်ဆန်တော့ကိုကြိုက်တဲ့ဆန်သုံးလို့ရပါတယ်ရတာတော့ဖြိုးစားလေးနည်းနည်းထည့်ပါမယ်။ပြီးရင်တော့ကြားလေးနည်းနည်းထည့်ပါမယ်။ကဲမှုရင်။ကဲပြီးရင်ဖြိုးတို့စချက်လို့ရပြီပေါ့နော်။ဒါချက်မဲ့အိုးလေဖြိုးတို့ပြောင်းထည့်လိုက်ပါမယ်။အေးရေထည့်ပါမယ်။အဖြိုးကကြတော့နှစ်ဖူးချက်တာဖြစ်တဲ့အတွက်ရေနှစ်ဖူးခွဲထည့်လိုက်တာပေါ့နော်။ပဲထမင်းကိုလေရေခမ်းချက်တဲ့အခါကြလို့ရှိရင်လေခဏခဏမှွေပေးဖို့တော့တတိထားပေါ့နော်မဟုတ်လို့ရှင်အောက်မှာအနေထိုင်ပြီးတော့တူဝတက်တဲ့အိုးတွေကတ်သွားတက်တာပေါ့နော်ဒါကြောင့်မို့ဖြိုးတို့ချက်တဲ့အခါခဏခဏတော့မှွေပေးနော်ကဲခုဆိုလို့ရှင်တော့ဖြိုးရဲ့အရန်မှွေးကြိုင်တဲ့ပဲထမင်းလေးရသွားပြီပေါ့နော်ကဲဖြိုးထမင်းစပြီးတော့စားပါတော့မယ်ကဲခုဆိုလို့ရှိရင်တော့ဖြူကဒီမှာဥကကရဲ့ထီထီမီလက်ဖက်နှက်လေးနဲ့ချက်ထားတဲ့ကြက်သားလက်ဖက်အဆက်ချက်လေးလည်းရသွားပြီပေါ့နော်ပြီးရင်ဒီမှာပဲစိမ့်ထမင်းလေးလည်းရပြီဆိုတော့ဖြူထမင်းဆားပါတော့မယ်စီသေးဝင်းနေပါကဲဒီမှာဖြူကြိုက်တဲ့နှလုံးလေးတွေဖြူထည့်လိုက်အောင်အနှစ်လေးပါထည့်အနှစ်လေးရလေလက်ဖက်လေးနဲ့ချက်ထားတာလေမွမွေးလေးနဲ့ကဲဖြူရဲ့ဖူလေးလေးအရင်ကျွေးပါမယ်ကဲချက်သားလေးနဲ့ကျွေးမယ်
အေးနေပါကြက်သားလေးရယ်ကဲဖျက်ဖူးဒီဒီအရင်ကြွေးပါမယ်စားကြပါဦးရှင်ဟွန်းဖျက်ပဲထမင်းဆိုပေမဲ့တိုးစရာမပါမစားချင်တော့ဒီမှာမြင်းခွက်ရွက်လေးယူတာဖျက်ရတယ်မချင်းစားလေးပါမှာဆိုအဲ့ဒါနဲ့လက်ဖက်နဲ့ရှယ်ပဲอืมเสร็จแล้วเดี๋ยวหมูอันนี้เมียๆเนี่ยเนยไปแล้วซ่ารอดิพี่โพแป้ทะเมียไม่อีรอบ่เนาะดีไซน์ซ่าแล้วซ่ากองเลยแล้วแม้พี่ว่าเมียๆซ่าจนไม่อีอ๋องลูกด่าเลียวละพัดฉินเสร็จดิฉะไล่ตาบ่เนาะกองอยู่อืมขาปูดิฮินอยู่มาเลยข้าวเหนียวป่ะဟုတ်ဖြိုးချက်ထားတဲ့လက်ဖက်ကကြတော့ဒီဥကကရဲ့ထိထိမီလက်ဖက်နှက်ကိုဖြိုးတုံးတာတာပေါ့နော်။သူကကြတော့လက်ဖက်ကိုလေတုတ်စားလဲရတယ်။ဒါမှမဟုတ်ဖြိုးလို့ပဲအသားတွေငါးတွေနဲ့ပြန်ပြီးတော့လေဟင်းချက်စားကျွန်းလို့လည်းဆောက်လို့ကောင်းတယ်နော်။သူကကြချင်းဆက်လေးလှုပ်ထားတာဆိုတော့လေအရန်ထိမိနေရောပဲ။ကဲလာအနှစ်လေးနဲ့နဲ့ရှယ်သူကကြတော့ဒီမိုပဲထမင်းနဲ့မှမဟုတ်ဘူးထမင်းပူနဲ့စားရင်လည်းအရင်စားကောင်းမယ်ချင်းငန်ဆက်လေးဆိုတော့လေဟင်းတော်တော်အင်းရောท้องเนี่ยจี้เหมียวมิ้นขอเลยเมียๆซ่าไปอ่ะข้าวไล่ละมาวันเนี่ยละผัดจ้ะတော့အမြဲတမ်းချက်စားကြတာเนาะဟိုချက်ละผัดဆက်ချက်တော့တိတ်မချက်စားကြလို့ဘာဖြစ်လို့ဖြိုးလဲဝဲละผัดပဲချက်စားဘူးလဲချက်ละผัดမချက်စားဘူးအခုမှဖြိုးဆန်းချက်စားကြည့်တာတော်တော်စားကောင်းလာသေးတာဒါကတော့ဥကကဒေါ်ဆန်ရဲ့ละผัดကြောက်လဲပါမယ်အရသာပို့ပြီးထိပါတာဗောနော်ใช่ป่ะทีนี้มิมิละพัดเนี่ยถ่ายได้ဆိုတဲ့အတိုင်းမထီမိနေရောဖြိုးလက်ရဟင်းอ่ะဟွန်းကြတာทีมิနေရောပဲဒီဥကကရဲ့ทีทีมิละพัดนั่นနေเนี่ยချက်လိုက်လို့ရမလို့ပို့ပြီးတော့ဖြိုးရဟင်းเนี่ยရတာလေးနဲ့ပြည့်စုံပါတယ်ဖြိုးလို့ပဲဒီကြက်သားလက်ဖက်အဆက်ချက်လေးကိုစားခြင်းနဲ့ဆိုရင်နိုင်ပြီးတော့ချက်စားကြည့်ကြအောင်เนาะပြီးလို့ရှိရင်လက်ဖက်လေးကာမိုးအတွက်ကတော့ဒီဥကကရဲ့လက်ဖက်လေးကိုလည်းတုံးကြည့်เนาะအဲသူကကြတော့ချင်းငန်ဆက်လေးဖြစ်တဲ့အတွက်ကြောင့်မလို့အရတာတွေဘာမှအထွေထူးတိတ်ပြီးတော့ထထဲကြမလို့ပေါ့เนาะပြီးရင်သူကလေအတုပ်လေတုပ်စားလို့ရရဲ့ဒီတိုင်းစားခြင်းလေးစားလို့ရတာပေါ့เนาะပြီးရလို့ရှိရင်လက်ဖက်ထမင်းမဖြစ်ဖြစ်အခုဖြိုးလို့ပဲအသားငိုင်းနဲ့ချက်စားခြင်းလေးဖြစ်ဖြစ်ချက်စားလို့ရရဲ့เนาะသူကကြတော့ဥကကနဲ့ထောစင်ကထုတ်ထားတဲ့ဥကကထီထီမီလက်ဖက်နဲ့เนาะမှတ်ထားကြအောင်เนาะကဲနောက်ဘလော့လေးကြာလို့ရှင်ဖြိုးဘာလေးချက်ပြပြီးတော့ဘာလေးစားပြအောင်ဆိုတာစမြင်ရှိဝေးကြပါအောင်ရှင်တတား